အားလုံးမင်္ဂလာပါမြန်မာဆယ်လီဗစ်တာနေပြန်လဲကြိုဆိုပါရစေဒီတစ်ခါကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာကတော့အမျိုးသားနဲ့အတူနေပြီးနောက်ပိုင်းမိမကူကနေသွေးဆင်းတာဘာဖြစ်လို့လဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်တခါမှလိင်ဆက်ဆံဘူးချင်းမရှိသေးတဲ့အမျိုးသမီးတစ်ယောက်ရဲ့ပထမဦးဆုံးလိင်ဆက်ဆံပြီးတဲ့နောက်ပိုင်းမှာမိမကူကနေသွေးဆင်းတာမျိုးကပုံမှန်လို့ဆိုလို့ရပေမဲ့အိမ်အောင်ကြတာလည်းကြာပြီးအရင်နှုန်းကတော့ဘာမှမဖြစ်ပဲခုရက်ပိုင်းမှာအမျိုးသားနဲ့အတူနေပြီးတိုင်းမိမကူကနေသွေးဆင်းတဲ့ဆိုရင်တော့စိုးရင်တက်ကြတာသဘာဝဖြစ်ပါတယ်ဘာများဖြစ်လို့လဲကိုဝင်ပြတ်ကြတာလားရာသီလာနေတာလားကင်ဆာလားဆိုပြီးတွေးရခက်တဲ့မိခွန်းပေါင်းများစွာဝင်လာပါလိမ့်မယ်ဒီစီဇန်မှာတော့အမျိုးသားနဲ့အတူနေပြီးနောက်ပိုင်းမိမကူကနေသွေးဆင်းခြင်းကိုဖြစ်စေတဲ့အကြောင်းအရာတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါတွေကိုတည်ထားရင်ကိုဖြစ်နေတာနဲ့ဘာနဲ့ကပ်ညီတယ်လဲဆိုတာသိရပြီးစောစောကူးတတ်မှုခံယူလို့ရတာပေါ့အမျိုးသားနဲ့အတူနေပြီးနောက်ပိုင်းမိမကူကနေသွေးဆင်းတာဒါတွေကြောင့်ဖြစ်နိုင်ပါတယ်နံပါတ်1ဟော်မုန်းပါတဲ့သရီသားဆေးတွေရဲ့အရှိန်ကြောင့်ပါကိုတောက်နေတဲ့ဟော်မုန်းပါတဲ့သရီသားဆေးတွေကြောင့်မိမကူ6တွေ့တက်ပြီးအတူနေတဲ့အခါမိမကူနာတာနေပြီးနောက်ပိုင်းသွေးဆင်းတာမျိုးတွေဖြစ်တတ်ပါတယ်တကယ်သာဒီတားဆေးတွေကြောင့်အတူနေပြီးတိုင်းမိမကူသွေးဆင်းတာမျိုးဖြစ်ခဲ့မယ်ဆိုရင်အခြားသရီတားနည်းတစ်ခုကိုပြောင်းပြီးရွေးချယ်သင့်ပါတယ်နံပါတ်2လိင်ဆက်ဆံရမှကူးဆက်တတ်တဲ့ယောဂါတွေလိင်ဆက်ဆံရာကနေကူးဆက်တတ်တဲ့ယောဂါတွေဖြစ်တဲ့ Chlamydia, Gonorrhea နဲ့ Trichomoniasis တို့ဟာသင်္ကောင်းကိုရောင်ရမ်းစေတာကြောင့်အတူနေပြီးတိုင်းမိမကူကနေသွေးဆင်းတာဗိုက်အောင်နာတွေကိုဖြစ်စေတတ်ပါတယ်။နံပါတ်3တဲ့အိမ်မှာအသားလုံးတဲ့ခြင်းအသက်40ကျော်နောက်ပိုင်းအမျိုးသမီးတွေအဖြစ်များတဲ့ကိစ္စတခုဖြစ်ပါတယ်။တဲ့အိမ်တို့သင်္ကောင်းတို့ကနေမျက်ရည်ပုံအသားလုံးလေးတွေတွဲကြနေတတ်ပြီးအမျိုးသားနဲ့အတူနေတဲ့အခါတိုင်းတွားတွားပုတ်မိနေတတ်လို့သွေးကြောလေးတွေပေါက်ပြီးသွေးဆင်းတာမျိုးဖြစ်တတ်ပါတယ်ဒီလိုတိမ်မာတဲတဲ့အသက်လုံးတွေကကင်ဆာမဟုတ်ပါဘူးနံပါတ်4မိမကူ6သွေးခြင်းပုံမှန်ဆုံးဆွဆွနေရမယ့်မိမကူ6သွေးနေတဲ့အခါအတူနေတဲ့အချိန်တိုင်းနာကျင်တာအတူနေပြီးတော့လဲအောင်ပြီးကြံခဲ့တာရံပန်ရံခါသွေးဆင်းတာမျိုးတွေဖြစ်တတ်ပါတယ်ဒါကိုတက်တာစေခြင်းတော့မိမကူအစိုးရထိန်ခရမ်တွေချောစီတွေတုံးပေးလို့ရပါတယ်တခုရှိကြကဆရာဝန်နဲ့တေချာတိုင်ပင်ပြီးမှကိုယ်နဲ့အင့်တော်တဲ့ခရမ်တွေရွေးချယ်တုံးဆွဲဖို့ဖြစ်ပါတယ်ဓာတ်မတည့်တာတွေတုံးပြီးရင်ဖြစ်နေတဲ့ဝေဒနာပိုဆိုးသွားတတ်လို့ဖြစ်ပါတယ်နံပါတ်5မိမကူမှုဆွဲတဲ့ဝေဒနာခံစားနေရခြင်းမိမကူမှုဆွဲတာမိမကူပိုးဝန်တာမျိုးဖြစ်တဲ့အခါမိမကူရောင်ရမ်းနေလို့အမျိုးသားနဲ့အတူနေတဲ့အချိန်နာကျင်တာနဲ့အတူနေပြီးတိုင်းသွေးဆင်းတာမျိုးဖြစ်တတ်ပါတယ်မိမကူထဲမှာပိုးဝန်နေရင်တော့သွေးဆင်းတာမျိုးမဖြစ်ပဲရရနာကျင်တာမျိုးသာရှိတတ်ပေမဲ့တင်ကောင်းကိုအထိပါပိုးဝန်သွားရင်တော့သွေးဆင်းတာမျိုးရှိတတ်ပါတယ်နံပါတ်6တင်ကောင်းကင်ဆာတင်ကောင်းကင်ဆာကလည်းမိမကူကနေသွေးဆင်းခြင်းကိုဖြစ်စေတဲ့အကြောင်းရင်းတစ်ခုဖြစ်ပါတယ်။သူ့မှာထူးခြားတာကဆင်းလာတဲ့ညိုညံ့ညံ့အရေးတွေဟာအနံ့ဆိုးတက်ပြီးအခြားနာကျင်တဲ့ဝေဒနာတွေတော့မပြတတ်ပါဘူး။ဒါကြောင့်မိမကူကနေအနံ့နာတဲ့အရေးတွေဆင်းလာပြီးဆိုတာနဲ့မပေါ့ဆာပဲဆေးခန်းသွားပြဖို့လိုအပ်ပါတယ်။ဒါတွေကတော့အမျိုးသားနဲ့အတူနေပြီးနောက်ပိုင်းမိမကူကနေသွေးဆင်းခြင်းကိုဖြစ်စေတဲ့အကြောင်းရင်းတွေပဲဖြစ်ပါတယ်။ဒီစီစဉ်မှာပြောပြထားတဲ့အတိုင်းသွေးဆင်းခြင်းကိုဖြစ်စေတဲ့အကြောင်းရင်းတွေကများတာကြောင့်ဘယ်လိုအကြောင်းအရာကြောင့်ဖြစ်တဲ့ဆိုတာတေချာသိဖို့စစ်ဆေးကူးတတ်မှုတွေခံယူသင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်